့ကိုဝန်ထွန်းဆိုတဲ့လင်းလင်းကြီးတဲ့သချင်းလေးပေါ့နော်ပေါ်ပြီးသချင်းလေးပေါ့ King KEANE King ပေါ့နော်သူ့ရဲ့ကပကပကျော်သချင်းတပုတ်ပါဒါပေမဲ့ကျွန်တော်အဲ့ဒီချင်းမမရရပြောမယ်ဆိုရင်ဘာမှမတီးရပဲနဲ့အဲ့တော့ recording ကြီးရခဲ့တာပါဘာလို့လဲဆိုတော့ကျွန်တော်တီးရမယ့်ဂီတာအပိုင်းကိုလုံးဝမပါဘူးအကုန်လုံးသူက keyboard တွေနဲ့ကြီးတီးတာအကုန်လုံးလေအဲ့တော့ကျွန်တော်ဒီချင်းလေးကိုအရန်ကြိုက်ပါလေအရန်ကြိုက်တော့ကျွန်တော်တီးလို့ရတဲ့ပုံစံလေးနဲ့ကျွန်တော်တီးပြရခြင်းဖြစ်တာပေါ့နော်ဒီဟာလေးကတော့မမရရပါဘူးလေကိုမပါဘူးဒါပေမဲ့ဟော်လူလေးတီးဘယ်လိုတီးမလဲဆိုတာကိုဘဟိုရှောက်ဆန်းရဲနဲ့ဒီလိုလေးရတာပေါ့နော် C ပါမယ်ပေါ့နော် C နှစ်ပါ F နှစ်ပါပြီး D minor 7တစ်ပါ G တစ်ပါပြီး C နှစ်ပါပေါ့ဒီကတော့ piano ကလည်းအရန်ချစ်စရာကောင်းပါတယ်သုံးလေးလုံးလုံးလေးပဲအလုပ်ဖြစ်သွားတာပေါ့နော်သူတို့ကိုင်မယ်เนาะကျွန်တော်3ချောင်းနေပဲပေါ့เนาะ5 4 3ပေါ့เนาะအဲဒီမှာ3အကွက်ဒီမှာ5အကွက်ပေါ့เนาะအဲ့တော့ဒီ3ချောင်းကိုပဲ down up down up mute up down up down up down up mute up down up down up down up mute up down up အဲ့တော့ကျွန်တော်တို့ကလက်တန်းလေးကိုတုံးချူးလက်တန်းလေးကိုဖယ်လိုက်မယ်ဖယ်လိုက်တဲ့အချိန်မှာအမှလက်ကလေးကဒီဘက်လေးကွက်ကိုဝင်သွားပြီနော်အဲ့ဒါဆိုရင်ကျွန်တော်တို့က1 3 4 5တီးရမှာပေါ့နော်ကျိုးက1 3 4 5တီးရမှာနှစ်ကျိုး open land လေးပါပါတာပေါ့နော်အဲ့လိုနော်ကျိုးတော့မပေါင်းတော့အဲ့တော့ပြီးရင်ကျွန်တော်တို့မှာနော်ဒီဘက်က C ပေါ့နော် C နံပါတ်8အကွက်နော်6ကျိုးဒီမှာနံပါတ်9အကွက်နံပါတ်5ကျိုးဒီမှာပြီးရင်လက်တန်းလေးလက်တန်းလေးက3ကျိုး6အကွက်ပေါ့နော်အဲ့ဒီဒီ3ကျိုးကိုပဲတီးမှာပေါ့နော်4ကျိုးကတော့မြုပ်ဖြစ်နေမှာအော်တိုပေါ့နော်ပြီးရင်အဲ့တိုင်းပဲခဏအတိုင်းဒုတိယဟာလေးပေါ့F ကျွန်တော်တို့မှာနံပါတ်5နဲ့နံပါတ်4ကဒီ3အကွက်ပြီးရင်လက်တန်းလေးတော့เนาะအဲ့တော့3 4 5ပဲတီးမယ်เนาะအဲ့ပြီးရင်ဒီဟာလေးဒီလိုသွားမယ်เนาะလက်တန်းအကွက်လေးကဒီဘက်ရှေ့မယ်ရှေ့ပြီးရင်လက်ကလေးကဒီလိုကင်လိုက်မှာပေါ့เนาะဒီလိုဒီဘက်မှာ8 10 9 8 10 9 5 4 3ပေါ့နော်အဲ့3ချိုးပဲတီးရမှာပေါ့နော်ခဏအဲ့ဒါလေးပြန်ဖြစ်သွားတာပေါ့နော်D minor 7ကျွန်တော်တို့ဒီမှာ5 5ကျို5အကွက်ပါเนาะပြီးရင်ဒီမှာ4 3အကွက်ပြီးရင်လက်တန်းလေး3ကျိုးပဲပြီးရင်အဲ့လက်တန်းလေးအရှိပို့မယ်လက်ကလေးလေးနှစ်ကျိုးလေးကဒီလိုမျိုးအကွက်ဒီမှာဒုတိယအကွက်ဒီမှာနှစ်ကျိုး open တဲ့လေးကတော့ရှော့ပါနေမှာပါเนาะပြီးရင်ဒီမှာ G 710အကွက်9အကွက်10အကွက်ပေါ့နော်ဒီမှာ345ပဲ10အကွက်9အကွက်10အကွက်ပြီးရင်ဒီလိုသွားမယ်ဒီမှာ A minor D A minor A minor ပုံစံလေးပဲ D G D G ပါပဲ D G ဘုံမှာဒီဟာလေးကိုပဲယူထားတာဒီမှာဒီလိုလေးနှစ်ချိုးလေး open လေးပါသေးတယ်
အဲ့တော့intro လေးပါပဲကျန်တဲ့နေရာတလောက်မဟုတ်ဘူးဒီ intro လေးဒီအလုံးလေးတွေပေါ့ဒီအလုံးလေးတွေကိုဒီကော်လေးတွေနဲ့ဖော်ရတာနည်းနည်းလေးဟိုးစာဖြစ်မယ်ပေါ့နော်ဒါပေမဲ့နောက်တည်ရင်ရတော့မှာပါintro ပေါ့နော်အဲ့တော့ verse မှာ C နှစ်ပါဘီ F ရောက်သွားပြီပြီး D minor D minor 7ပေါ့နော် F ကိုင်းနဲ့သုံး၄ကျူးနဲ့၅ကျူးလွတ်လိုက်တယ် G chorus ကိုမကူးခင် a minor ပေါ့เนาะ a minor ခံကျွန်တော်တို့ကတီးတာက5ကျိုးရဲ့4ကျိုးရဲ့3ကျိုးရဲ့ဒါပဲတီးတယ် a minor ဖြစ်တဲ့အတွက်5ကျိုးကတော့ open ပေါ့เนาะပြီးရင်4ကျိုးလေးကဒီ2အကွက်ပြီးရင်3ကျိုးလေးကဒီ5အကွက်ကျွန်တော်3ကျိုးလေးကိုဒါလေးပဲတီးမှာပေါ့เนาะchorus ka F flip up G la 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 C kai ne a ma 4 jo la tan le che lai la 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 C sus 4 le to wa pi yin C to wa no da ba ma C sus 4 ye C ye la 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 D so pi yin D minor 7 la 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 G la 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 E minor la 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 E seven di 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 ဒီလိုကိုင်လေးရရနော်ဒီနဲ့ကြောင်းနဲ့ကိုင်လေးရတယ်ဗောနော်နှစ်နဲ့လေးနဲ့ပဲ di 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 ပြီး D minor 7 la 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 di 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 da da ဆိုတော့အဲ့ကြားထဲမှာ feel လာတာပေါ့နော် feel ကအမှသူထဲထဲမှာတော့ bass နဲ့ piano နဲ့ကစားတာပေါ့နော် piano အလုံးလေးကဒါကတော့ E7 chord ပေါ်မှာတီးတာပေါ့နော်အဲ့တော့အပေါ် bass က E တာပေါ့နော်အဲ့တော့ကျွန်တော်တို့ကဒီမှာဒါလေးကဒီလိုပေါ့နော်ဒီက5 5အကွက်ဒီဘက်မှာခွန်အကွက်ပေါ့နော်5နဲ့3နဲ့ပြီးရင်ဒီဘက်မှာ2နဲ့4နဲ့ဒါပဲလူပဲပေါ့နော်အောက်ကျိုးတစ်ကျိုးနှစ်ကျိုးမပါပါဘူး G7 ပေါ့နော်ကျွန်တော် G ကိုကျွန်တော်ဒီလိုကိုင်တယ်နော်ပြီးရင်လက်ညိုးလက်ညိုးအကုန်လုံး6ကျိုးတိကိုင်တယ်ပြီးရင်လက်တန်းကိုလှုပ်ပြီးတော့ဒီဘက်6ကွက်2ကျိုးလေးကိုဖိတာပေါ့ဒီလို G7 ပေါ့နော်အဲ G7 ပြီးတော့ဒီဘက်မှာ
ဒီငါးချိုးလေးချောင်းလေးပဲကင်တယ်အဲ့တော့တောင်းအတောင်းအမြစ်အတောင်းအဲ့နော်အဲ့ဒီအရာလေးပါပဲနော်အဲ G7 ဒီလိုမကင်ရင်လည်းဒီလိုကင်လည်းရပါနော်6ချိုး5ချိုး1ချိုးပါနော်ဒီအရာပိုပေါ်လာပေါ့နော်ဒီလိုကင်နိုင်ရေနော်အဲ့တော့intro ပြန်တီးမယ်အဲ့မှာ chorus room တို့ A minor နှစ်ပါးလာပြီလုံးသွားတာပေါ့နော်အဲ့တော့ကျွန်တော်ကပြီးရင်ဒီဘက်မှာနော်အဲ့အပေါ်ကျိုးအိမ်မန်နာတော့ဒီကျွန်တော်ငါးကျိုးတော့တော့လျှောက်ပါနေမှာပေါ့နော်ဒါမယ်ဒီပုံစံချက်တိုင်းမယ်နော်ခွန်ပရမဒီမှာကဲ့ရဲ့ပြီးရင်ဒီဘက်မှာကျတော့တကွက်ချားသွားပြီပေါ့နော်ဒီကောင်ပေါ်ရမှာပေါ့နော်ဒီအလုံးကိုအေးမနာဒီမှာအေးမနာပြီးတယ်ပြီးရင်